ကျောင်းသားကျောင်းသူလူငယ်များဗလာငါးတန်ပြည့်စုံပြီးအသိပညာဘူးတုဒ္ဒတိုးပွားစေရန်လူရည်ကျွန်းမောင်မယ်များဖြစ်လာစေရန်ရည်ရွယ်၍အေရီတိုင်းဒေသကြီးမြောင်ခရိုင်မြောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်း၍လူငယ်စကားဝိုင်းများကျင်းပပြုလုပ်လျက်ရှိရာအောက်တိုဘာ3ရက်နေ့နံနက်ကအထကတာကွာကြောင်ဗန္တူလာခမ်းမတွင်လူငယ်စကားဝိုင်းကျင်းပပြုလုပ်ခဲ့သည်။ပညာထက်တန်းကြောင်အထကတာကွာကြီး 11A မှာပညာသင်ကြားနေတဲ့အကြောင်းသူများချစ်ဖို့ဖြစ်ပါရှင်။ဒီလိုလူငယ်စကားဝိုင်းအစီအစဉ်ကိုလိုင်းအပ်တဲ့ရောက်ရတဲ့အတွက်အကျိုးကျေးဇူးတွေလည်းအများကြီးရရှိပါရှင်။လူငယ်နဲ့အနာဂတ်မှာဆိုလို့ရှိရင်ရည်မှန်းချက်နားထောင်ကြလာရင်အပြင်လို့ရည်မှန်းချက်တစ်ခုကိုတိတိကျကျထားတတ်လာတယ်။လို့ရှိရင်အဲ့ဒီကိုထားတဲ့ရည်မှန်းချက်တစ်ခုကိုလည်းရောက်ရှိအောင်စ조사တတ်လာတယ်။ပြီးလို့ရှိရင်လူငယ်တွေကကိုယ့်ရဲ့တန်ဖိုးကိုလည်းကိုယ်ကိုယ်တိုင်းတည်လာတယ်။အတွေးခေါ်ကောင်းတွေဘူးတူရာကောင်းတွေကိုလည်းရရှိလာတယ်။အနာဂတ်မှာဆိုလို့ရှိရင်တောက်ပါတဲ့လူငယ်လေးဖြစ်ဖို့ဆိုလို့ရှိရင်ဒီဘူးတူရာတွေကတိတ်ကိုလိုအပ်ပါတယ်။နောက်လူငယ်နဲ့နည်းပညာမှာဆိုလို့ရှိရင်လည်းနည်းပညာတွေတိုးတက်နေတဲ့ခေတ်ကြီးမှာနည်းပညာတွေအားလုံးကိုအကျိုးရှိရှိအသုံးချတတ်အောင်ဒါဟုတ်ပြောပြတဲ့အတွက်ဘူးတူတာတွေလည်းရပါတယ်။နောက်လူငယ်နဲ့ဇာတိတာမှာဆိုလို့ရှိရင်လေလူငယ်တွေကငယ်ငယ်တွေကအချင်းဇာတိတာကောင်းအောင်ဟောနေထိုင်နိုင်မှာကိုအသက်ကြီးဝင်လာတဲ့အခါမှာလေဒီတိုင်းပြည်ကိုနော်ဥဆောင်မဲ့လူငယ်တွေကအချင်းဇာတိတာကောင်းဖို့လိုအပ်တယ်ဆိုတော့လည်းသိရှိရပါမယ်။ပါပါရှင်။သမီးရတော့အမြောင်မျိုးနဲ့အထကတာကွာ grade level အိမ်မှာပညာသင်ကြားနေတယ်မကူရေးဆောင်ပဲဖြစ်ပါတယ်ရှင်။ senior level လေးကိုတက်ရောက်ရတဲ့အတွက်အသိပညာမှုသူကြတွေလည်းအများကြီးရရှိပါတယ်။အဓိကကတော့ရည်မှန်းချက်ပြောင်းနေတဲ့လူငယ်တွေအတွက်ကိုယ့်ရည်မှန်းချက်ကဘာလဲအရင်မှန်းချက်ကိုရအောင်ဘယ်လိုသွားရမလဲဆိုတာတွေကို senior ကြသိလိုက်ရတဲ့အတွက်ကိုယ်တိုင်းလည်းပဲစ조사ခြင်းစိတ်တွေဖြစ်ပေါ်လာပါတယ်။တမီးလိုမျိုးပဲတခြားလူငယ်တွေလည်းပဲအလိုမျိုး조사ခြင်းစိတ်တွေဖြစ်လာမယ်လို့ယုံကြည်ပါတယ်။နောက်တစ်ခုကနည်းပညာတွေတိုးတက်လာတာနဲ့အများလူငယ်တွေကဖုန်းတွေကိုယ်တိုင်းလူတိုင်းမှာဖုန်းတွေတုံးဆက်လာကြတာတွေ့ရပါတယ်အဲ့လိုတုံးဆက်တဲ့နေရာမှာဖုန်းတွေအဲကောင်းကျိုးနဲ့ဆိုးကျိုးကိုကိုယ့်ဘာသာကိုဆင်ခြင်ပြီးတော့ကောင်းတာလေးတွေရွေးပြီးတုံးဆက်ဖို့လည်းပဲသိရပါတယ်အားဝိုင်းလေးကလူငယ်တွေအားလုံးအတွက်အသိပညာမဟုတ်တဲ့တွေကိုမျှဝေပေးတဲ့ပွဲလေးဖြစ်တဲ့အတွက်လူငယ်တွေတာမကလူကြီးတွေပါပါဝင်တက်ရောက်ကြဖို့လူငယ်စကားဝိုင်းနိုင်ကိုပါဝင်ဆင်းနေကြဖို့အတွက်ဖိတ်ခေါ်ပါရစေရှင်ဒီလိုပွဲလေးကိုတက်ရောက်ရတဲ့အတွက်လည်းပဲအသိပညာမဟုတ်တဲ့တွေရတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်ခါရဇနာဇာရိတဘလာကားနဲ့ပတ်ပြီးတက်တဲ့ရေး85ကတ်မှာမိမိတို့ရဲ့အဆောင်ရံရှောင်းရံဘူးတုဒ္ဒတွေဖလှယ်မဲ့စကြည့်ပြပါတော့ဒါတွေကိုကျွန်တော်တို့ဒုနဲ့ဒုမြောက်ဝေပြီးတော့ဒုနဲ့ချင်းချင်းညီတိုင်းဆွေးနွေးအဲ့ဒါကျွန်တော်တို့ဒီတိုင်ပင်နဲ့အလေးချင်လေးတွေပေါင်းဆက်ပြီးရအောင်လုပ်ရဲဆောင်းတာဖြစ်ပါတယ်အခမ်းအနားတွင်မြောင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးနေမင်းထွန်းကအဖွဲ့မှစကားပြောကြားပြီးမြို့နယ်ပြည်ဆက်ဦးစီးအရာကြီးဦးစော်မင်းထွန်းကလူငယ်စကားဝိုင်းကျင်းပရာကြီးရွေးချယ်များကိုရှင်းလင်းပြောကြားခဲ့သည်လူငယ်စကားဝိုင်းကိုဆက်လက်ကျင်းပပြုလုပ်ရာပြည်ဆက်ဦးစီးအရာကြီးဦးစော်မင်းထွန်းနှင့်အထက်ကတာကွာအကြောင်းဆရာမကြီးဒေါ်အေးမာတို့ဦးဆောင်၍လူငယ်နှင့်ပညာရေးလူငယ်နှင့်နည်းပညာလူငယ်နှင့်အနာဂတ်လူငယ်နှင့်ဇာတိတာကောင်းစီတို့ပြင်ဆွေးနွေးကြကြရာတယောက်လာကြသည်ចောင်းသားចောင်းသူများဤဆွေးနွေးမင်းမြန်းမှုများကိုပြန်လည်ဖြေကြားခဲ့ပါသည်နောက်ပြီးကျွန်တော်တို့ရဲ့အနာဂတ်ကိုလှပစီဖို့အတွက်စာဖတ်နေရုံငကြီးမှုစောင့်ရှောက်နေရုံနဲ့လည်းမပြီးပါဘူးတို့ချစ်စိတ်ကြရှင်တန်းထက်မြက်ဖို့လိုအပ်ပါတယ်ခင်ဗျာအချင်းစာရိတ္တပြတ်သုံးသွားလို့ပြတ်သုံးသွားလို့ရှိပေါ့နော်အရာအလုံးပြတ်သုံးသွားတယ်သူပဲအဲ့လိုပဲလူတရားကလည်းပဲအချင်းစာရိတ္တမကောင်းဘူးဆိုလို့ရှိရင်သူ့ရဲ့အတိုင်းပိုင်းသူ့ရဲ့ပတ်ဝန်းကျင်သူရှင်တန်ရနေထိုင်ရခြင်းလည်းရဘဝမှာဟောပေါ့နော်သူ့ရဲ့အပေါင်းဖော်ရတာဝိုင်းပယ်ထားမှာဖြစ်တယ်အခမ်းအနားတွင်ကျောင်းဆရာမကြီးဒေါ်အေးမာကကျေးဇူးစင်တကားပြန်လဲပြောကြား၍ပါဝင်ဆွေးနွေးကြကြသည်ကျောင်းသားကျောင်းသူများအားတာဝန်ရှိသူများကဂုဏ်ပြုလက်ဆောင်များပေးအပ်ချီးမြှင့်ကြသည်ထို့နောက်မူရစေဝအန်တရဲ့အကြောင်းနဲ့ခလေးအလုသမားပပျောက်ရေးအသိပညာပေးနယံကစာဆောင်ဓာတ်ပုံပြကန်းအားကျောင်းသားကျောင်းသူများကကြည့်ရှုလေ့လာခဲ့ကြောင်းသတင်းရရှိပါသည်ဤသတင်းကိုမြန်အောင်ပြန်ဆက်မှပေးပို့ထားပါသည်ရှင်